2022年，马来西亚内地某六个大城市人口增加多万名。学库这边哈，内乌亚地多，对股票来的是特别偏巴的。上周刚刚，YouTube上面嘛，南岸的年轻人提前面来那边，这边楼内不怎么样，这片片面在那里买的。明马南岸上班本来边嘛，阿布边在农面在那市场，因为搬到另外面个，明马南岸宝岛部落那边，这边楼地大，就面面路人，一千块么好变价，莫名提前约到那里买的。 ရှိခုတပတ်အတွင်းထူးခြားချက်မှာမက်လာ20ရက်မှာ27ရက်များအတွင်းမြန်မာနိုင်ငံတောင်ပိုင်းနဲ့မြောက်ပိုင်းဒေသများတွင်အချိန်အခါမဟုတ်မှုထစ်ချုံရွာနိုင်ပြီးကချင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့မှာမိုးများနိုင်စေရှိပါကြောင်းကြိုတင်သိပေးလိုပါတယ်။ရှိခုတပတ်အတွင်းမက်လာ20တုံးရက်နေ့ဟာကမ္ဘာမိုးလေဝသနေဖြစ်ပြီးရှိခုနဲ့2027ရဲ့ဆောင်ပုံမှာ The future of weather, climate and water across generations. ပင်လာပင်လယ်အော်မြောက်ပိုင်းအနောက်အလယ်ပိုင်းနဲ့တောင်ပိုင်းတို့မှာတိမ်ထူထနိုင်ပြီးကပ်လီပင်လယ်ပြင်နဲ့ကျန်ပင်လာပင်လယ်အော်မှာတိမ်အသင့်အသင့်ဖြစ်ထွန်းနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းတောင်ပိုင်းဆိုမှအပကျန်တပီလုံးတွင်အချိန်ခါမဟုတ်နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ကချင်ပြည်နယ်တွင်နေရာကွက်ကြားမိုးများနိုင်ပါတယ်။ကျန်ဒေသများတွင်တိမ်အသင့်အသင့်ဖြစ်ထွန်းန
Miaha, Denaili, Namaima, same I can't I can I be, lie at the day she nigh mare. Meslan said the yenny to a commenter, Mimanang at Tapine, Levinory, and now not down Limia, that can I be, down my new, down she down Limia, that can in I mare. နွေမော့တုံချင်းနေမှာရခိုင်ပြည်နယ်ချင်းပြည်နယ်မန္တလေးတိုင်းနေပြည်တော်ပဲခူးတိုင်းမကွေးတိုင်းရှမ်းပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနှစ်နှစ်ပိုင်းမြို့ထုံများကြာဆင်းနိုင်ပါတယ်ဘင်္ဂလားပင်လယ်အော်မြောက်ပိုင်းအနောက်လေပိုင်းနဲ့တောင်ပိုင်းတို့မှာတိမ်ထူထပ်နိုင်ပြီးကပ်လီပင်လယ်ပြင်နယ်ကျန်ဘင်္ဂလားပင်လယ်အော်မှာတိမ်အသင့်အသင့်ဖြစ်ထွန်းနိုင်ပါတယ်မိုးအခြေအနေမှ
ha. Denai ni nga mai ma se mai khan tai khan nai bi lai tin tin shi nai ma de. Masla 22 ye ni twa khan ma che Myanmar nai ngan a that pai ne a le pai no re a naw naw taung le mya tai khan nai bi taung mai nwe taung naw taung le mya tai khan ni nai ma de. Nwe mawt taung che ni ma Rakhine bi ne Chin bi ne Mandalay tai nei bi raw Pagoe tai Magoe tai Shan bi ne Kayin bi ne ne Mon bi ne ro ma na na pai myu thu mya ja sin nai ma de.Bingla Pele or Miao Pine, and now Levine, Tao Mino Ma, Day to Tanai B, Gubli Pelevine, and Bingla Pele or Ma, Day, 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 Pietonai Mare. Mo Chenema, Gatimbine, Sakai Dai, Tabino Ma, Nia Guaja, Tinkam Ho Motito Yanai Mare. Jandi Damiari, Day, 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 Pietonai Mare. Rakhine Gayuranui, and now now Dawama Liha, Denai Lien, Say My Ma, Sangamai, Takanai B, Lanjinai Mare.Miwa Jumbo, Motoma Gwine, Denidari Gayuranoma, Down out Dawama Limiaha, Denai Ling, Ama Ma, Semite, Dakanai B, Lion Din Din Shinai Mare. Meshla Nasato Yeni to a commander, Yamanangan Tapine, Elevinory, and now now Miapama Limia, Dakanai B, Dawainui, and now now Daw Limia, Dakaninai Mare. Nemoto, Cinema, Rakaibine, Chimbine, Mandalay Tai, Nebiro, Pagoe Tai, Magoe Tai, Shambine, Kayambine, Kayabine.Mondinero ma, nanabai mutumia, jasenai mare. Bingla bele om yabai, and out lay by ne, damai no ma, day to tanai bi, gubli bele bine, jam bingla bele oma, day, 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 pietonai mare. Mo chinema, gachimbine, sakai dai, chimbine, shambine, yabai no ma, nea guaja, tinkam ho, motichon yanai bi, jandi damyare, day, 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 pietonai mare.Rakhine Gayuranui, and now now Myapamaliha, Denai Lien, Say My Ma, Sangamai, Dakanai B, Lanjinai Mare.
မြဝကျွန်ပေါ်မော်ဒမာကွင်းနယ်တနင်္သာရီကမ်းရိုးတန်းတို့မှာအနောက်အနောက်တောင်မမလေးများဟာတနအီလင်း9မိုင်မှ10မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအသင့်အတင့်ရှိနိုင်ပါတယ်။ မက်စလာနဆက်လီယန်နေအတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့ရဲ့အနောက်အနောက်မြောက်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာရခိုင်ပြည်နယ်၊ချင်းပြည်နယ်၊မန္တလေးတိုင်း၊နေပြည်တော်၊ပဲခူးတိုင်း၊မကွေးတိုင်း၊ရှမ်းပြည်နယ်၊ကရင်ပြည်နယ်၊ကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာနံနက်ပိုင်းမြူထူများကြာဆင်းနိုင်
chain come home with his own yarn. I be gentle damn yarry, day, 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 pit on I marry. Rakhine gang yarn, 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 ညဝကျွန်ဘောမော်တမာကွေနဲ့တနင်္သာရီကံရရန်တို့မှာအနောက်အနောက်မြောက်ဖက်မလီများဟာတနအီလင်း9မိုင်မှ10မိုင်ခန့်တိုက်ခတ်နိုင်ပြီးလိုင်းအသင့်အတင့်ရှိနိုင်ပါတယ်မက်ရှလာ22ရက်နေ့အတွက်ခမန်းဆက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့ရင်အနောက်အနောက်မြောက်လီများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လီများတိုက်ခတ်နေနိုင်ပါတယ် နွေမော့တုံအခြေအနေမှာရခိုင်ပြည်နယ်၊ချင်းပြည်နယ်၊မန္တလေးတိုင်း၊နေပြည်တော်၊ပဲခူးတိုင်း၊မကွေးတိုင်း၊ရှမ်းပြည်နယ်၊ကရင်ပြည်နယ်၊ကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာနံနက်ပိုင်းမြို့ထုများကြာဆင်နိုင်ပါတယ်။ဘင်္ဂလားပင်လယ်အော်တောင်ပိုင်းတွင်တိမ်ထုထပ်နိုင်ပြီးကပ်လီပင်လယ်ပြင်နယ်၊ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အသင့်အတင့်ဖြစ်ထွန်းနိုင်ပါတယ်။မိုးအခြေအနေမှာက
ဝသခန်ကမြန်မာနိုင်ငံအထက်ပိုင်းနယ်အလဲပိုင်းတို့တွင်ညနေ၅မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်။မြဝကျွန်းပေါ်မုံတမာခွေနယ်တနင်္သာရီကံရံတို့မှာအနောက်အနောက်မြောက်ဘက်မှလေမြားဟာတနအိုင်လျင်၅မိုင်မှ၁၀မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအသင့်အတင့်ရှိနိုင်ပါတယ်။ မက်စလာ၂၆ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနယ်အလဲပိုင်းတို့တွင်အနောက်အနောက်မြောက်လေမြားတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေမြားတိုက်ခတ်နေနိုင်ပါတယ်။နှွေမော့တုံအခြေအနေမှာရခိုင်ပြည်နယ်၊ချင်းပြည်နယ်၊မန္တလေးတိုင်း၊နေပြည်တော်၊ပဲခူးတိုင်း၊မကွေးတိုင်း၊ရှမ်းပြည်နယ်၊ကရင်ပြည်နယ်၊ကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာနံနက်ပိုင်းမြူထူမြားကျဆင်းနိုင
ချင်းခါမဟုတ်မှုထစ်ချုံရွာနိုင်ပြီးကြံဒေသများတွင်တင်းအင့်အင့်အင့်ဖြစ်ထွန်းနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းတွင်မြောင်းအောင်မြောက်ဖက်မှလေဟာတနအီလရင်10မိုင်မှ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်။မြဝကျွန်းပေါ်မုံတမာခွင်နှင့်တနင်္သာရီကမ်းရိုးတန်းတို့မှအနောက်အနောက်မြောက်ဖက်မှလေများဟာတနအီလရင်9မိုင်မှ10မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအင့်အင့်အင့်ရှိနိုင်ပါတယ်ရှင်။